ทีนี้อ่ะไม้แต่ละอย่างพี่คือรอเชิงอะไรสติอันนี้เลยก้าวในเชิงมาฉันว่าเนี่ยรู้จักจุดตัวจ้าเนาะเนี่ยรู้จักจุดมาคือผู้เล่นเก็บบอลเนี่ยลากเก็บบอลเป็นมิวสิกอะแล้วมาแต่ชีที่วิ่งเนี่ยมาพยายามตัดพยายามตัดไฟสินเนี่ยแต่ชีจะมีมาในงานมาชีเนี่ยมิวสิกเป็นมิวสิกจะจำเชื่อเพียวฉันว่าตัวเราไหมแล้วไปกันသောတော့ကျွန်တော်အခန်းအနေထွက်လာကန်နေပြောခဲ့သလိုပဲဒီကျွန်တော်ညလွဲကျော်ကျုံသွားနေတယ်ညလွဲကျော်ကျုံမှာဆိုလို့ရှိရင်ဒီတွိတ်ဆံဝင်နေပြီးတော့မှရှိတဲ့ညလွဲကျော်တွေထားတဲ့နေရာပေါ့အဲ့ဒါကိုကျွန်တော်ညလွဲကျော်ကျုံလို့ပဲခေါ်တယ်ပေါ့နော်အဲ့ညလွဲကျော်ကျုံမှာဆိုရင်ညလွဲကျော်နှမျိုးရှိတယ်ဟူလော့ကေဘုံနဲ့လာကေဘုံလို့ခေါ်တဲ့ညလွဲကျော်မျိုးခုံးပြူနဲ့ညလွဲကျော်လက်ဖြူဆိုတာနှမျိုးရှိတယ်အဲ့တော့ကျွန်တော်အဲ့ဒါတွေသွားကြည့်မယ်အဲ့တော့အဲ့ဒီသွားမကြည့်ခင်မှာကျွန်တော်သွားအကောင်းဆုံးတက်ခဲ့သလိုပဲဒီမြန်မာနိုင်ငံမှာရှိတဲ့ညမျိုးစိတ်အကြောင်းရယ်ဒီညလွဲကျော်ရဲ့ behavior လေးတွေအဲ့ကောင်းတဲ့နှစ်ခုအောက်ကနေပြကျွန်တော်နည်းနည်းပြောပြပေးမယ်အဲ့ဒါလေးချက်သွားကြည့်ကြမယ်ဟုတ်ပြီဗျာအခုလက်ရှိကျွန်တော်ရောက်နေတဲ့နေရာညလွဲကျော်ကျွန်းနေရာရောက်ပြီအဲ့ဒါကညလွဲကျော်လက်ဟိုကမြခုံးဖြူလို့ခေါ်တယ်မြခုံးလေးရဲ့ဖြူဖြူလေးနဲ့တခြားကြည့်လိုက်တွေ့လိုက်မယ်မြခုံးဖြူဖြူလေးနဲ့အဲ့တော့တရှိကမြောင်လွဲကျော်လက်ဖြူနဲ့မြောင်လွဲကျော်မြခုံးဖြူကိုအဓိကအနေနဲ့သူကခွဲခြားတဲ့ပုံစံကကျတော့ကျတော့မြောင်လွဲကျော်မြခုံးဖြူသည်မြခုံးလေးရဲ့ဖြူလေးနဲ့မြောင်လွဲကျော်လက်ဖြူသည်မျက်နှာကတော့အမဲဒါပေမဲ့သူ့ရဲ့ဒီမျက်ဝန်းတွေဒီပေါ့နော်ဒီမျက်နှာပြင်တစ်ခုလုံးမျက်နှာပြင်အဝိုင်းကိုကျတော့သူကအမွေးအဖြူပေါ့နော်အဖြူနဲ့ပုံစံဟိုဟာပုံစံရှိတယ်ပေါ့နော်နောက်တစ်ခုကသူ့ရဲ့လက်ကသည်အရန်ဖြူတယ်နောက်တစ်ချက်ပါကွာလဲဆိုတော့သူတို့ကအကောင်ရွယ်စားကမြောင်လွဲကျော်လက်ဖြူသည်အရန်ကြီးတယ်တအားတစ်ချက်ကတော့ဒါgenerally ပေါ့เนาะတည်ရတဲ့အချက်ပေါ့เนาะအဲ့တော့လက်ရှိကမြန်မာပြည်မှာဆိုလို့ရှိရင်မြောက်မျိုးစိတ်ပေါင်းကကိုပြူလောက်ရှိတယ်ဒါကျွန်တော်တည်ရတော့ပေါ့เนาะအဲ့ဘာကြီးလဲဆိုတော့ကျွန်တော်ဒီကျွန်တော်မြန်မာပြည်မှာဆိုနေရာနဲ့မှာတွေ့ရတယ်မြောက်ဆက်ပေါ့မြောက်ဆက်ဆိုရင်မန္တလေးမှာဆိုလို့ရှိရင်ကျွန်တော်ရင်းငေးတောင်မှာရှိတယ်ရေတကုန်းတောင်မှာလည်းရှိတယ်အဲ့နောက်တစ်ခုပြီးတော့ဟိုပုတ်ပါမှာဆိုလည်းရှိတယ်အဲ့ဒါကမြောက်ဆက်တွေပေါ့အဲ့မြောက်ဆက်ရှိမယ်ပြီးရင်ကျွန်တော်ကဒီကရင်ပြည်နယ်ဘက်မှာရှိတဲ့တောင်ဝိုင်းမှာဆိုကျွန်တော်ဟိုတနေ့ကမှတွေ့လိုက်တယ်တောင်ဝိုင်းမှာဒီမြောက်တငါတွေပေါ့အမိရှည်ကြီးနဲ့မြောက်တွေတွေ့ရတယ်ပြီးကျွန်တော်အဲနှစ်မျိုးရှိပြီပေါ့နော်ပြီးမြောက်ပတိအာတံမြောက်ပြီးကျွန်တော်မြောက်မောင်းမဆိုတာရယ်မြောက်မောင်းမဆိုတာကတော့ကျွန်တော်အများသိတယ်မြောက်လေပွေလို့ခေါ်တာပေါ့နော် slow lorry လို့ခေါ်ရဲကောင်ပြီးရင်ကျွန်တော်ကမြောက်ညူရယ်မြောက်မြကွင်းဖြူရယ်ပြီးရင်ကျွန်တော်ကမြောက်မြင့်တဲ့မီတို့ဆိုတဲ့ဒီမီတို့မြောက်ပေါ့ဖင်ရတော့ညီနေတဲ့ကောင်ကြီးပေါ့အဲ့ဒါရယ်ပြီးအခုဒီမြောက်လဲကျော်ရယ်ကိုမျိုးရှိရယ်ပေါ့အဲ့တော့မြောက်လဲကျော်မှာမှာကဘာပေါ်မှာဆိုရင်သူ private မျိုးပေါ့နော်သူကလက်ရှိမြောင်လွဲကျော်မှာဆို3မျိုးရှိတယ်ဗျဒါပေမဲ့မြန်မာပြည်မှာကတော့2မျိုးပဲတွေ့ရတယ်အခုဒီမြောင်လွဲကျော်လက်ဖြူနဲ့မြောင်လွဲကျော်မြခုံးဖြူပေါ့အဲ့တော့နည်းနည်းလေးထပ်ရှင်းပြပေးမယ်ကျွန်တော်တို့ဒီမြောင်လွဲကျော်ပါဆိုလို့ရှိရင်ကျွန်တော်ဒီအရှိတောင်အရှောင်မှာပဲတွေ့ရတာအဲ့ဒီထဲမှာကျွန်တော်မြန်မာနိုင်ငံမှာတွေ့ရတာကကျွန်တော်2မျိုးပဲရှိတယ်ဒီလာကေဘုံနဲ့ကျွန်တော်ဒီဟူလော့ကေဘုံဆိုတဲ့2မျိုးပဲရှိတယ်မြန်မာပြည်မှာဆိုလို့ရှိရင်ဒီကောင်တွေကကျွန်တော်တို့ဟိုပင်လယ်ဝူးဒေသဘက်ပေါ့နော်အဲ့ဒီဘက်တွေကနေပြီးအများဆုံးတွေ့ရတယ်။ဘာလို့ဆိုကျွန်တော်ငယ်ငယ်တုန်းကကျတော့ဒီကျွန်တော်တို့ဟိုပေါ့နော်အဘတွေပေါ့နော်။အဘရင်းတော့ကီပါကြီးပေါ့နော်။တို့တွေတွားပြီးတော့အကောင်တွေစုမယ်ဆိုရင်ပလဲဘုတ်ကိုတွားပြီးမြောင်လွဲကျော်တွေတွားပြီးတော့ယူခဲ့ရတာပေါ့နော်။အဲ့ဒါတွေချက်တွေ့ရတာပေါ့။မြောင်လွဲကျော်တွေကဆိုလို့ရှိရင်လက်ရှိကဒီမြန်မာနိုင်ငံစုတွေမှာတော့2မျိုးပဲပြသနိုင်တယ်။ဘယ်တွေမှာရှိတယ်ဆိုတော့ဒီကျွန်တော်တို့နေပြီးတော့မှရှိတယ်။ပြီးမန္တလေးရန်ကုန်ပြည်ဆိုင်မှာလည်းရှိတယ်။ရန်ကုန်မှာလည်းရှိတယ်။ပြီးတော့နောက်တစ်ခုဒီကျွန်တော်တို့ပြည်ဦးလင်ကန်တော်ကြီးမှာလည်းရှိတယ်။ပြည်ဦးလင်ကန်တော်ကြီးကတော့တကယ်ကိုသဘာဝအတိုင်းလွတ်ပေးထားတာပဲ။ဆိုတော့မြောင်လွဲကျော်ရဲ့ဒီ behavior လေးတွေပြောရမယ်ဆိုရင်မြောင်လွဲကျော်ကအမြင့်ပေ40ရာနေပြီးတော့အမြင့်ပေ6အမြင့်ပေ100လောက်ထိတဲ့အချိန်အပင်အမြင့်နေမှာနေတတ်ကြတယ်ဒီအဓိကတော့တော်တော်ကြီးနေမှာပေါ့နော်အမအထီးရောက4နှစ်နဲ့6နှစ်အရွယ်ပါဆိုရင်သူတို့ကဒီအရွယ်ရောက်တယ်ပေါ့ဒီမြောင်လွဲကျော်အထီးတွေရာဆိုလို့ရှိရင်မိလိုက်ခံဒီမာသားလေးအမနဲ့မှာကပ်ပေမဲ့များသောဖြင့်သုံးတွဲလဲနေတယ်ပြီးရင်အုပ်စုဖွဲ့လဲနေတယ်အုပ်စုတအုပ်စုမှာဆိုလို့ရှိရင်6កောင်ကနေပြီးတော့10កောင်လေးရှိတယ်ဒီកောင်တွေရဲ့ကိုဝင်ဆောင်ကာလက232ရက်9လကျော်နေပါပဲအဲ့တော့လာကေဘုံကကျတော့213ရက်ပဲရှိရလို့ကျွန်တော်ဖက်ရတယ်ပေါ့နော်အဲဒီမှာလဲပေါက်ထားရရှိတော့ကျွန်တော်ပြီးရင်မြောင်လွဲကျော်လက်ဖြူပြီးပဲရောက်ရင်ကျွန်တော်ပြောပြပေးမယ်များသောအားဖြင့်တော့ဒီမြောင်လွဲကျော်တွေကဆိုလို့ရှိရင်ကျွန်တော်ကဒီအယောင်ကာလာနဲ့အထီးမှခွဲတာပေါ့နော်ဒီအမဲကြီးဒီအထီးပဲဟိုဘောဟာလဲအမပေါ့ဒါပေမဲ့သူတို့တွေကဘာကွာချသွားလဲဆိုတော့ကျွန်တော်ငယ်နေတဲ့အချိန်မှာတော့သူကတနစ်ခွဲလောက်ထိကတော့မွေးနေတယ်မွေးလာပြီးတဲ့အချိန်မှာဒီကလေးကအထီးမှခွဲလို့မရဘူးအမွေးကနေကြည့်မယ်ဆိုရင်ပြောပါဘောနော်ခွဲလို့မရဘူးသူကတနစ်ခွဲကြော်မှသာလျင်သူတို့ရဲ့အမွေးတွေကပြန်ပြောင်းပြီးတော့အမဆိုရင်
ကျွန်တော်ဆောစောမြင်ရတဲ့အချိန်ပဲမိကိုရောင်လိုပုံစံမျိုးသွားတယ်အဲအထီးဆိုရင်တော့အမေကြီးဖြစ်သွားတယ်ပေါ့ဒါဆိုဒီကောင်လေးဆိုရင်အထီးပေါ့အထီးရခိုင်တုံးက90ရံလောက်တိတိရသွားပြီဒါတိတ်ဆန်ဝင်းနေရဲ့ပုံစံအရဆိုရင်ဒီမှာကသူကဒီကျုံနဲ့ကျုံစင်းနဲ့တော့ရတယ်ပေါ့ဘာလို့ဆိုတော့သူကမြောက်လွဲကျော်တွေဒီအမီးမပါတဲ့မြောက်မျိုးတွေထဲမှာပါတယ်အမီးမပါဘူးလောကရေကြောက်တယ်ရေဒီလည်းမကူးတတ်ဘူးအဲ့တော့သူတို့ကဒီကျုံစင်းနဲ့သူတို့ကိုပြသထားတယ်အထဲထဲမှာအပင်ကြီးတွေထည့်ပေးထားတယ်အထဲထဲမှာအိတ်ဆောင်တွေပါမယ်ပြီးတော့လွဲကျော်ဆိုတဲ့အတိုင်းပဲလွဲလို့ရအောင်သူတို့တွေထဲထဲမှာ arrangement တွေလုပ်ပေးထားတယ်သူတို့ကဆိုလို့ရှိရင်အခုလက်ရှိမှာတက်တန်းက32နှစ်အထိနေနိုင်ရတယ်ပေါ့ဒီဒရိဆန်ဝင်နေမှာဆိုလို့ရှိရင်လွဲကျော်ဒီမျက်ခုံးဖြူနဲ့ကဲ့ရဲ့ပါကျတော့မြောက်လွဲကျော်လက်ဖြူတွေထားတာလေဥမာကြည့်เอาละจ่อเล็บผุเลยกูปิ๊ดตัวนี้ตะบาวอ่ะได้มั้ยตัวนี้ปုံสันนี้นี่ปอดาก็เอจิตาอกูตัวเหมียวเล็บจ่อล้วยนี่ล่ะดิเหมียวเล็บจ่อเล็บผุเนี่ยอ่ะဆိုလို့ရှိရင်ဆိုတော့ကျွန်တော်เหมียวเล็บจ่อမျက်ခုံးผุတွေထက်အကောင်ရွယ်စားကကြီးတယ်နောက်တစ်ခုကကျွန်တော်ဆက်တော့ဒီเหมียวเล็บจ่อမျက်ခုံးผุมาကျတော့အထီးမဟိုအယောင်နဲ့ခွဲလို့ပြောခဲ့ပေမဲ့ဒီမှာကျတော့အဲ့အကောင်ကြီးဒီအထီးပဲအမေရအဲ့အမေရအမပဲအဲ့အထီးပဲလားအဲ့တော့ကာလာနဲ့တော့ခွဲလို့မရအောင်ဆိုတော့ကျွန်တော်သိရတယ်ဒီကောင်အမဆိုရင်ကျွန်တော်ဒီမှာနှစ်သားရှိပြီပေါ့တာဒီမြောက်လဲကျွန်တော်လက်ရှူရရကျွန်တော်အရှိတောင်အာရှမှာတွေ့ရတယ်ဆိုပေမဲ့တရုတ်နိုင်ငံမှာတော့မတွေ့ရဘူးသူကတော့ဒီတရုတ်နိုင်ငံလွယ်ရင်တော့တွေ့ရတယ်ပေါ့အရှိတောင်အာရှမှာတော့လေအဓိကဒီမှာကတို့အစာကကျွန်တော်ဒီမှာကဒီသမင်းကျွေးတယ်သမင်းရယ်ပြီးရင်ကျွန်တော်တို့အပြောသည်ကလဘဲကျွန်တော်တို့ပြီးသခွားသည်အသီးနံနေပေါ့နော်ပြီးအသားပြုံနေနေပါတယ်အဲ့ဒါတွေကိုတို့တို့စကေးနေနဲ့လာလာကျွေးပြီးတယ်ဒါတော့တစ်နေ့နှစ်ချိန်ကျွေးတယ်ဒီကိုဗစ်ကာလမှာဖြစ်နေပြီမယ်လည်းကျွေးနေတော့မယ်အဲ့တော့နောက်တစ်ခုကဒီသူ့ရဲ့အတန်ကြားတဲ့အချိန်မှာကျွန်တော်သတိပြုမိတာတစ်ခုကကျတော့မြောက်လဲကျော်တွေကမြောက်လဲကျော်မျက်ခုံးတွေဒီလက်ဖြူတွေကကျတော့သူ့ရဲ့အတန်ပုံမှန်မူတည်ပြီးတော့ကြားလိုက်တာနဲ့မြောက်လဲကျော်ဒါလက်ဖြူလားဒါမျက်ခုံးဖြူလားဆိုတော့တန်းသိတာလေဘာလို့ဆိုတော့မြောက်လဲကျော်မြခုံးဖြူကကျတော့အတန်ကတပြူဒီကောင်တွေကကျတော့မြောက်လဲကျော်လက်ဖြူတွေကကျတော့အတန်ဆွမ်းငင်ကပိုကျဲတယ်ပိုလဲရှည်တယ်အဆုံးတက်ကတော်တော်ပြတ်တောင်ဖြစ်တယ်ပေါ့နော်ဒါကတော့ဒါအော်နေသေးတာမဟုတ်သေးဘူးတကယ်ရင်အော်တဲ့အတန်ကကျတော့တပြူလာမှာကျပါရှိတယ်သူတို့ရဲ့ arrangement ပုံစံတွေရယ်ပြီးရင်ကျွန်တော်တို့ဒီဘလိုကျွေးနေတယ်ဆိုတဲ့ဟာလေးကိုလည်း vlog အနေနဲ့တင်ပေးမယ်အဲ့တော့ကျွန်တော်စစလုံးကရိုက်ပြထားတဲ့ဒီဗီဒီယိုလေးကကျတော့ကျွန်တော်ကတရှိမြန်မာနိုင်ငံမှာရှိတဲ့မြောင်မျိုးစိတ်ပေါ့ကဲပြီးဒီမြောင်လွဲကျော်နှစ်မျိုးကြောင်းပေါ့ကျွန်တော်တခြားလေးရှင်းပြပေးထားတယ်အဓိကကခေါင်းစဉ်ကြီးနှစ်ခုအောင်ပါဆိုပေမဲ့အဲ့ဒီဂျားထဲမှာကျွန်တော်ညှက်ထည့်ပေးထားတယ်ဘူဒ္ဓရာမယ့်ရာလေးတွေပေါ့ဒီလိုဘူဒ္ဓရာအောင်ပြောနိုင်တယ်ဆိုတော့လည်းကျွန်တော်ကအရင်တုန်းကဖော်မာဇုကီပါလေဂရိဆန်ဥယျာဉ်မှာကျွန်တော်ဂရိဆန်ဒိန်လောက်ခဲ့ဘူးတယ်ဆိုတော့ကျွန်တော်အဲ့ဒီမှာကြားခဲ့တဲ့အတွေ့အကြုံတွေရေလိလာတို့ရှိချက်တွေကိုကျွန်တော်ကကြားညံ့ပြောပြထားတာဖြစ်တယ်။ဆိုတော့အားလုံးလည်းဒီဘူးဇာရရလိမ့်မယ်လို့ကျွန်တော်မျှော်လင့်တယ်။ဒီပညာအကူအညီတွေလည်းအများကြီးအောင်ယူထားပေးမယ်။အခုတချို့ edit software ဘိုင်းတွေလည်းကျွန်တော်လည်းလိလာနေတယ်ဒီကြားထဲမှာကျွန်တော်လည်း work from home ဖြစ်နေတာဖြစ်တဲ့အတွက်အကောင်းဆုံးပြန်လုပ်ပေးမယ်။နောက်တစ်ခုကဒီ Zoom တွေဒီ COVID ကာလမှာဝင်ဝင်မရှိပေမဲ့လက်ရှိအစားတွေလည်းတို့ရဲ့ရိတ်ခါ scale အတိုင်းပဲကျွေးနေတယ်ဆိုတဲ့ဟာလေးကိုလည်းသိစေချင်တာပေါ့နော်။အဲ့တော့အဲ့နောက်ပိုင်းနေမှာလဲကျွန်တော်တို့ရိတ်ခါကျွေးတဲ့ပုံစံမျိုးတွေကိုလည်းကျွန်တော်ရိုက်ပြပေးဦးမယ်။အဲ့ဒါကိုတော့တစ်ချက်တော့ဆောင်ပေးပါတော့။ဒီနေ့တော့ဒီတော့ကျွန်တော်ရက်ပေးမယ်။နောက်ထပ်အစီအစဉ်တွေကိုပို့ပြီးတော့ကောင်းမွန်အောင်ကျွန်တော်စမ်းသစ်တဲ့ဤပညာရည်နဲ့ပို့ပြီးတော့ကောင်းမွန်အောင်ကျွန်တော်မျှဝေပေးပေးသွားပါဦးမယ်။အဲ့ဒီတော့ကျွန်တော်ရဲ့ page လေးကိုဒီ stay home color လေးမှာပေါ့နော်။အိမ်မှာလဲနေနေရင်းနဲ့အဲကျွန်တော်ရဲ့ page လေးကိုလည်းကြည့်လို့ရအောင်လို့ like and follow လေးလုပ်ထားပေးပါ။ဒီထက်ပို့ပို့ကောင်းမွန်အောင်လို့ကျွန်တော်ကြိုးစားနေပါတယ်။ကျွန်တော်ရဲ့ဒီ blog မှာပို့ပြီးတော့သိဝင်တဲ့ကောင်းတဲ့အချက်တွေပါတယ်ဘူးတရရတယ်ဆိုရင်ကျွန်တော်ရှင်းနေပါတယ်ဒီနေ့တော့ဒီလောက်ပါပဲကျမကြီးယူဆိုင်ပါ peace